Alo mình là ba. Myanmar Sally Bus Dharma bian lai chu zu lai ba le. Di khao do along jamma pyo shin zwa kaung mon zwa ait set nai go nilan kaung le tuku go tin set pe twa ma ba phit ba le. Ait chin sait go phit paw la si ma nilan kaung le tuku phit ba le. Lu tu taw mya mya ha sait phit zi mu chaung phit si, myet si chaung na chaung phit si, ait ma ya da go chong phu cha ma ba. Di lo ait ma ya dai nya ri nae twa sei go twe, di tabawa nilan le tuku go mait set pe twa chin ma le. Di nilan le go do America နိုင်ငံ Arizona တက္ကသိုလ်မှ Dr. Andrew Wells ဆိုသူကတီထွင်ခဲ့တာပဲဖြစ်ပါတယ်။သူဟာတော့အိတ်ဆက်ချင်းကိုအထူးပြုလေ့လာနေတဲ့ပါဂူတူလည်းဖြစ်ပါတယ်။သူ့ရဲ့လူနာတွေကိုဒီနီလာလေးနဲ့စမ်းသပ်ပြီးအိတ်ဆက်စေတဲ့အခါမှာအတိုင်းအတာတစ်ခုထိအောင်မြင်မှုရရှိခဲ့တာကိုတွေ့ရပါတယ်။အဲ့ဒီနီလာလေးကတော့4-8ဆိုတဲ့သဘာဝနီလာလေးဖြစ်ပါတယ်။4ဆိုတာကတော့အသက်ကို4စက္ကန့်ကြာအောင်ရှူသွင်းခြင်းကိုဆိုလိုပါတယ်။အဲ့ဒီနောက်မှာတော့အသက်ကို9စက္ကန့်ကြာအောင်အောင်ထားပေးရမှာပဲဖြစ်ပါတယ်။ပြီးတဲ့အခါမှာ8စက္ကန့်ကြာအောင်အသက်ကိုရှူထုတ်ရမှာပါ။ဒီလုံငန်းစဉ်လေးဟာအားလုံးပေါင်းမှ19စက္ကန့်ပဲကြာပါမယ်။ဒီအတိုင်းအားလုံးပေါင်းအချိန်ကြီး4အခါပြုလုပ်ပေးပြီးတဲ့အခါမှာတော့သင်ရခန္ဓာကိုယ်ဟာအောက်ဆီဂျင်အပြည့်အဝရရှိလာပြီးအနားယူခြင်းရဲ့အရသာကိုပြည့်ပြည့်ဝဝရရှိပြီးဖြစ်လို့အိတ်ချင်စိတ်ကိုပုံမှန်ဖြစ်လာစေမှာပဲဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။